အားလုံးပဲမင်္ဂလာပါရှင်အားလုံးသိကြရတဲ့အတိုင်းပါပဲကျမတို့ရဲ့ကမ္ဘာကြီးကအန်အိုစရာကောင်းတဲ့နေရာတွေရန်သက်ရှင်မောစရာကောင်းတဲ့နေရာတွေကြောက်စရာကောင်းတဲ့နေရာတွေနဲ့ပြည်နယ်လို့နေပါတယ်ဒီနေရာတွေအများကြီးရှိတဲ့နေရာမှာဒီတစ်ခါကျမတို့တော့ဆောင်ကနေပြီးတော့ကျမတို့လူသားတွေသွားမနေတဲ့နေရာတွေအကြောင်းကိုမျှဝေပေးသွားမှာပါဒီတော့ကျမကနေရာ 59ခုကျောင်းကိုပြပြပေးသွားမှာဖြစ်တဲ့အတွက်ချင်းကနေဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးကြပါဦးနော်ဆပ်စကရိုက်နဲ့ခံလာလေးနှိပ်ပြီးတော့လေးတော့ဆောင်ကိုအားပေးသွားကြပါအောင်ရှင်ကျေးဇူးပါဒါဆွေးနွေးဆက်လိုက်ပါပြီကျမတို့ခိုင်ပါရှင် နမဆန်ကစနိတ်အိုင်လန်ဘရာဇီဘရာဇီနိုင်ငံကမွေကျုံစာအိုပေါ်လိုကနေပြီးတော့ကိုစတုံးမိုင်ကွာဝေးတဲ့မွေကျုံမဲ့ဖြစ်ပါတယ်ဒီကျုံးကလည်းအန်ဒီရဲ့အရှိဆုံးကျုံးတွေကတစ်ခုပါပြီးတော့ဒီကျုံးကလူသားတွေကိုခြေချခွင့်ပေးမထားတဲ့ကျုံးလည်းဖြစ်ပါတယ်ဒီကျုံးမှာအစိပ်ပြင်းပြီးတော့သေစေနိုင်တဲ့ရွှေဝါရောင်ခေါင်းချွန်ချွန်နဲ့မွေတွေကကျုံးတစ်ခုလုံးပြည်နယ်လို့နေပါတယ်အန်ဒီရဲ
Sinban Volcano, Indonesia. ဒီမီတာဟာဆိုရင်လည်းကမ္ဘာပေါ်ကအန်အေအများဆုံးနေရာတွေရတစ်ခုဖြစ်ပါတယ်အန်အေ၄၀ကြာညင်တဲ့နေခဲ့တဲ့ဒီမီတာကနှစ်ထောင်တစ်ဆယ်ပြည့်နှစ်မှာပောက်ကွဲခဲ့တာပါမီတာပောက်ကွဲပြီးတော့အင်ဒိုနီးရှားဒေမီတာဟာဆိုရင်တော့ကမ္ဘာနံပါတ်၄အဆင့်၃ပေးထားတဲ့မီတာလည်းဖြစ်ပါတယ်မီတာကြီးကနှစ်ထောင်၁၉ခုနှစ်မှာထပ်မံပောက်ကွဲခဲ့ပြီးတော့တောင်ကျရယူရီကိုမီကိုရီချော်ယီရီ ချော်ကြောက်တွေဖုံးလွှမ်းစေခဲ့တာပါဒီအန်ရဲ့ရှိတဲ့အမုံတွေကိုလေလုတဲမှာအမြင့်ပေးပါ၂၃၀၀ထိမှုတ်ထုတ်ခဲ့တာဖြစ်ပါရဲ့ရှင်နမဆတော့ဘာမူဒါထရိုင်ဂယ်ဒီဘာမူဒါနယ်မြေဥရောလွန်ခဲ့တဲ့နှစ်အနည်းငယ်တွေကဖော်ပြလာပြစ်ထားလို့သိကြမယ်လို့ထင်ပါတယ်ကမ္ဘာပေါ်ကလျှို့ဝှက်အစမ်းကျယ်ဆုံးသောနေရာတွေကတခုလည်းဖြစ်ပါတယ်ဒီမြေတွေကိုရောက်သွားမယ်ဆိုရင်တော့သင်္ဘောတ
ဒီရောင်းဒီနေမြန်မာဘာတွေဖြစ်နေလို့ဖြစ်နေမှန်းလဲဘယ်သူမှလည်းမသိကြပါဘူးသွားကြည့်မယ်ဆိုရင်လည်းပြန်လာနိုင်မှာမဟုတ်ပါဘူးရှင်နံပါတ်3နဲ့တန်ဇန်နီးယားနိုင်ငံမှာရှိနေတဲ့နာတိုနီယံဒီရေကဟာဆိုရင်လည်းဒရိုက်ဆန်နေအတွက်မိခိုနေထိုင်ဖို့အစားအသောက်တွေပေါ်ထွက်သွားနေရပဲဖြစ်ပါတယ်ဒါပေမဲ့နေထိုင်လို့မရဘဲနဲ့တတ်တော်ရီအားလုံးသိဆုံးကြတဲ့နေရာတစ်ခုပဲဖြစ်ပါတယ်
ပြီးရထိုးဆက်တဲ့နေရာပေါင်းအပူချိန်ကလည်းအရန်ကိုမြင်ပါတယ်တလို့အပူချိန်အရန်မြင်တဲ့အတွက်တန်လျက်လိုပါပဲမသိရင်နေပူထဲမှာဖန်သားပြင်ကအယောင်ပြနေတယ်လို့ပါပဲဘာကြောင့်လဲဆိုရင်တော့ဒီရေကန်တွေရတတ်တော်ရီအလုံးကိုကြောက်ဖြစ်နေပြန်လဲထားတော့ကြောက်သားတွေကနေပူထဲထဲမှာတန်လျက်လိုမျိုးထင်ရနေတာဖြစ်ပါတယ်အဝေးကကြည့်လို့ရှိရင်တော့အယောင်တလန်းလန်းနဲ့ပြောင်းချောနေတာပေါင်းဒါဟာဒရိတ်ဆန်တွ
California ပြည်နယ်မှာရှိနေတဲ့တိမ်မင်းတောင်ကြားပါထူးဆန်းတဲ့နာမည်နဲ့ California တဲခဏာရဲမှာမြန်မာ့အပူချိန်ဖြစ်နေအမြဲတမ်းမှတ်တမ်းတင်ခံထားရတဲ့ဒီတဲခဏာကြီးထဲမှာဘလို့ဖြစ်ရစမ်းကြယ်တွေရှိနေတာပါလေဒီတိမ်မင်းတောင်ကြားရဲ့အပူချိန်တွေက134ဒီဂရီဖာရင်ဟိုက်ကနေညဆိုရင်တော့အနောက်30ဒီဂရီဖာရင်ဟိုက်ထိပြောင်းလဲနေတတ်ပါတယ်ပင်လယ်ရေမျက်နှာပြင်အောက်282ပေအထိနိမ့်တဲ့တေးမင်းတောင်စာကမြောက်အမေရိကတိုက်ရဲ့အနေအဆုံနေရာလည်းဖြစ်ပါတယ်ရေလုံးဝမရှိတဲ့ပြင်ကမ္ဘာပေါ်ကအပူဆုံးနေရာဖြစ်တဲ့ဒီတေးမင်းတောင်စာကလူတစ်ယောက်ဟာ14နာရီတွဲမှာတည်စေနိုင်တဲ့အထိကိုပူလွန်လာပါတယ်ဒလိုကြောင့်ဆရာရင်းနဲ့ပြည့်နေတဲ့တေးမင်းတောင်စာကကြောက်တုံးနေရာလေးမြေကြီးတွေတဲရီတွေကိုရွေ့ရှားနေရလို့သိရပါတယ်ရှင်နံပါတ်10ဒါနာခိလ်တဲခနာယအရှေ့အာဖရိကမှာရှိနေတဲ့အီရီထရီးယားနိုင်ငံမှာတည်ရှိနေတဲ့ဒါနာခီးတဲခန္ဓာရဟာဆိုရင်လေကဘာပေါ်ကငရဲတစ်ခုလိုသတ်မှတ်ထားလို့ရတော့တဲ့နေထိုင်ဖို့လုံးဝမအပ်စက်တဲ့နေရာတစ်ခုပဲဖြစ်ပါတယ်။ဈေးရောင်ချေထားတဲ့ကာလာတွေနဲ့နေရာတစ်ခုကဘလောက်တောင်အန္တရာယ်များတဲ့နေရာလေ။တဲခန္ဓာရတိုင်းမှာရှိတဲ့တွင်းတွေကအနှင်းငယ်လေးနှက်ပါတယ်။အီသီယိုးပီးယားရဲ့အရှေ့မြောက်ဘက်မှာရှိနေတဲ့လူတွေနဲ့လေဝေးကွာတဲ့နေရာမှာတည်ရှိနေတာပေါ့။ပြန်မြအပူချိန်95ဒီဂရီဖာရင်ဟိုက်ရှိတဲ့ဒေတာနာခလ်တဲခန္ဓာရဟာဆိုရင်လေကဘာပေါ်ကလောင်မြိုက်ပူလောင်နေတဲ့နေရာတွေကတခုလေးဖြစ်ပါတယ်၆တွေ့ပြီးတော့ပူလွန်လာတဲ့ဒီတဲခန္ဓာရတွေမှာမီးတောင်အသေးစားတွေလည်းရှိနေပြီးတော့မီးတောင်တွေက
Basaltic Toyerigo Tobiro, Toye Midaurama, Dabon Payu Gemi Tawadi, Nyabaima Payu Yashigere di Midauriga, Anye Shibime, a young old labare, the Bawa Shugene lips anybody, they say. Namago, Rashana Yanga, they may downza. A cupio piame, Rashana Yanga, they may downza hasuino, take alonare, drama that the drill of Yotavime, Diniaga, Dinamego, Bazam Yata Lesura, a down in Oshima operator, zero ye. A she Rashama, she needed, the they may downza, Taiwan ego, Teresa Ria, Dog Danule, Kozabadi, Yaswa, Dog Teresa, Yosuriga, Mapiation, I did a Sante Murishi Nibadi, Tudusan sent Ninima, Nalemashi, a Belemashi, Midale, Shinibadi, Tabime, Timi Boma, Paribe, Shini, Yellow Timadale, Midaboma. တောင်စာရီထဲမှာဒရိစာလောင်းတွေပဲတွေ့ရမှာပါဒီနယ်မြေပေါ်ကမိအောင်နေရာလေးအစိတ်ရှိတဲ့တံငွေတွေကိုပဲမှုတ်ထုတ်လေးရှိပါတယ်ဟိုက်ဒရိုဇင်ဆာဖိုက်ကာဗွန်နိုင်အောက်ဆိုက်ဆာဖာတိုင်အောက်ဆိုက်တံငွေဒရပ်ပေါင်းတွေပါတယ်အစိတ်တဲ့တံငွေတွေကတရှိတွေကိုမိနစ်အနည်းငယ်တွေ့မှာပဲသိစေနိုင်ပါတယ်တောင်စာရီမှာဒရိစာလောင်းတွေကဘာလို့ပြန့်ကျဲနေတာလဲဒါဟာဘာကြောင့်လဲဆိုတော့လူတွေမလာရ
Uyen. Bolivia nang ama shinide, Majidi Miota Uyenga, Chakane Tilame, Sueno, Swamas Yakalo de Natami Pomian Udega, Niali Taku Lubabe, Tabime, Takepoama, Sueno Lomaku, Annie Shibari, Majidi Miota Uyenga, a sapiene, a penu yaswa, Bio de Nia Jakuba, Shoyo Tantan, Timmy Yonego, Pompe, Bio, Tanya Yashi, Sidia Tips and I Mari, Biro Abu Banka Bakaunis Yani, Yoga Gusa Kayabi, Muin Arabian, they say nine tips and I Mari, Timmyota Uyenga, Alongo, Annie Shibime, Kabale Ki Dari, Shop trick and in it, lie out Lila Biro, the gecko, two jars, and say that she is she yellow, matcha beautifully she barry. Tout yards or a race and winning, had we dragaro, say so Biro, oh, my net, say out we and diga, Sadi, Tatu, we yet me babby. Lore dragaro, a say, Bien Biro, Gusamuri, Yasha, Diari, Pissin and it, we and say to cool down mopene, go can ask an edrigo, Tiga say debi, show the at this all 90 tape Pissin and Mari, La Badala, a say, Bien, Binguri. Muirine, a say she did a penny, pinanide, a say name, you babes a parish. Namata Nika Crystal Cave in Mexico. Mexico nine ma shinide, Nika Crystal Langua soile, Kunaga, Biogere, Bikini Acto Gulubabe, Crystal Lango de Kupiani Biro, Abuzango Yam Yarada, Titanwebum, as at any other Kupiga, Ludiago, they say ninety T and Yam Yarit Niarega de Kupiane, Tamatin Cantara Piapari. Namanga Kawar Ainzan Volcano in Indonesia. Indonesia nai ngay haaswe no kaba boga pao kwe mu miyamaare miyang rigo bai saan thai nai ngay nui sura praita jiro le tibita piyama bao. Miyang nye mho pe ne, miyang nye mho pe ne, miyang shen riga bai saan thai nai ngay me piyapari. Ata shu ma lao si de choye mye sen riye, apyayang alentan rigo jiyara mo san san yu shen ka ide ga shu ken rui lu wabi. Tabi me tge piyama swe no lo wako ase shi de Kawa Ainzen Kanema, Nyasu no Abyayang Mida Dwine, Dalong Nirabe Pyabari. Mida Waga Suino, Petri Rema Bawine, Hydrogen Chloride Asay Piene, Hydrochloric Acidrine, Pienania Pyabari, Palampe Zangsia Gong Gong Lila Luturiaro Shizamye Babi. Greek Canada Dupodu. Gio Giaro, D. Sanchida, Mida Waga, Insa Yigango, Lila Woodrap, Yen Sanke Bari, Kaba and Yashi Zoni Yarega to Kupia Bime, Sonsatu Gio Giga. Rugby League leader Zine, as a Canega, as a Biarigo, Dintabo, Bulo Kebari, Shiganega, PH Levego, Dintabo, Canego, Singebari, Midowne, Shigangaro, Lurigo, and Yamasa, Shinni, Biro, Tazin and Aro, Shinless are Dreshi Kiaraba, Tabime and Aga, Yaga, the two Dupo Turiaro, Bawash and Daidwe, She so a wizard, Drigo, Bazama, Sibiro, Safarigo, Suzani Taro Mabe, Tageko, the Nasia, Gonglabari Shame. Namali, she asked Ma, she needed Washington down. Ivora Tanga, Kababo Ma, a mean song down Tamaga, and yet she song down Lapia Bari. The Tape Tangama, Ivora Tangamu, and Osia Gaulo de Amine, Sayosia Gaune, a drizzle in Machine Tibau. Tabime Ivora Tangluwe, Tansia Gaune, down the Kuro Shibari. New Hampshire, Washington down Lapia Bari.
Washington Tangale, Tonda Key, Nenetri, to Amaso to Kuwebsia Bari, Pasang to Lupio Harali, Washington Tanga, Amir Pi Damaga, Lita Nungale Tahu Gamari, Tanguya Donsa Liguni, Ebila Rungaro, Washington Tanga, Sanjay, Delaude, Lita Nopiani, Tanago Nia Donsa to my nonne, Taikai Kevari, Ti Taikai Munnurigo, Madan Tingabari, Isade Yadi Udune Bambiro, Shige Magali, and no Lise Diri, Fahrenheit, Jasenli Shibari, Tari Magadi Bene, Nizarale, Tudu Tadako, Jasenli Shibari, Tazang Yadi Udu Yango, Jandane, Washington Dango, Dwamale, Denaro, Mamavish. ဖလောင်ဖရာတိဥတုကျန်တမ်းပြီးအန်ဒီရဲ့ရှိတဲ့လို့ပြောပြောစိန်ခေါ်မှုတွေကိုစမ်းသပ်ချက်နဲ့လူတချို့ကလည်းအမြင်နဲ့လို့ရှိတတ်ပါတယ်။ဒါကြောင့်ဝါရှင်တန်တောင်ကိုတက်ချက်နဲ့ဆိုရင်တော့ရှားတိဥတုကိုတည်တည်ချာချာလေးလာပြီးတော့စုံတင်ပြင်ဆင်မှုတွေလည်းတည်တည်ချာချာလုပ်ထားပြီးတော့မှသာတွားဖို့အတွက်အကြံပေးပြစီလာရှင်။ နံပါတ်3 ကမ်ရုန်းမှာရှိနေတဲ့နွိုက်စီယေဂန် ကဘာပေါ်ကတိတ်ဆိတ်ပြီးတော့အန်ဒီရဲ့ရှိတဲ့ရေကန်ကိုပြောပါဆိုရင်တော့ကမ်ရုန်းမှာရှိတဲ့ရေကန်ပဲဖြစ်ပါလိမ့်မယ်။အာဖရိကတိုက်အလဲပိုင်းမှာရှိနေတဲ့နွိုက်စီယေဂန်ဟာဆိုရင်တော့မသိရင်တော့အပြည့်ကင်းစင်ပြီးလှပတဲ့ရေကန်လေးတကယ်ပါပဲ။ဘေးပတ်ပတ်လေးမှာရွာလေးတွေကဝန်းရံထားပါသေးတယ်။ကန်ဆိုးမှုတွေကတော့1986ခုနှစ်ဩဂုတ်လညတညမှာရောက်ရှိလာခဲ့တာပါ။အဲ့ဒီညမှာဆို
ကျွန်တော်တို့ရဲ့အနီးနားမှာရှိနေတဲ့ရွာသားတွေကအဲ့ဒီတန်ခွေတွေကိုရှူရှိုင်းမိပြီးတော့မြေကြီးပေါ်မှာမုန်းမိပြီးတော့လဲကုန်ကြပါတော့တယ်။အဲ့ဒီတန်ခွေတွေထဲမှာကော်ဗွန်နာအောက်ဆိုက်တွေပါဝင်နေလို့ပဲဖြစ်ပါတယ်။မကြာမီမှာပဲကာဗွန်နာအောက်ဆိုက်ပါဝင်မှုကစံငါးရာခိုင်နှုန်းထိမြင့်တက်လာခဲ့ပြီးအနီးနားကရွာသားပေါင်းထောင်ခုနှစ်ရာကျော်တညာတဲ့အတွင်းမှာပဲတည်ဆောင်းခဲ့တာပါ။
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ရှင်။ Namani, Australia, Nangama, she de Farsia John. Nui Paya Drago, Mita Sune to Gansi Mashi, Rekubira, a band table, say Guliga, Taromina Shitama Bono. Namani, Australia, Nangama, she de Freeza John. Nui Paya Drago, Mita Sune to Gansi Mashi, Rekubira, a band table, say Gulia, Ludomia Mashiza Bari. Australia, Nanga, Shitan, Gayuran, the Shama, she de Freeza John Halle, to get Gula Bari, John Piabari. Tabi Mele, the town, Australia, got Johnny name to their Tashi Bari. Taro Kamaboga and Yeshi song Junji Pianina Vipia Bari. D. Tomo Machini and Nia Dangaro, Pekin and Nia Yellow Mashibau, Pele Yale and Yeshivari, Gantia Deriale and Yeshivari, Shini Tadwari Alungasa and Yeshini de Jonaku Vipia Bari. Tata Ganti Nia Bampi Mesuino, the Tato Mue with the Marishi. Namade Tainanga Elephant Kingdom. ဆွန်ဘူရီမာတီရှိနေတဲ့ကျောင်းဆရာကောင်းဆုံးဥယျာဉ်တစ်ခုဖြစ်နေပြီးတော့ကမ္ဘာလက်ခီးတဲ့တွေကိုဆွဲဆောင်နိုင်ဆုံးနေရာတစ်ခုလည်းဖြစ်ပါတယ်။ထိုင်းနိုင်ငံဆွေနှောင်းလာပါတဲ့နေရာတွေတမိုင်းဝင်နေရာတွေပေါ်ပြပေးမယ်လို့ဒီအယ်လီဖန့်ကင်းဒမ်ကတော့ဆွဲဆောင်မှုရှိဆုံးနေရာတစ်ခုဖြစ်နေကြတာပါ။ဒါကြောင့် 2019 ပြည့်သွားခဲ့တာတွေကတော့ကမ္ဘာပေါ်က NEA ရှိတဲ့နေရာ59နေရာအကြောင်းပဲဖြစ်ပါတယ်။ပရိသတ်ကြီးတို့လည်း NEA ရှိတဲ့နေရာတွေကိုတည်သွားလောက်ပြီးလို့ထင်ပါတယ်ရှင်။နောက်ကောက်တွေမှာဆိုရင်လည်းပရိသတ်ကြိုက်ဘလို့အကြောင်းအရာတွေကိုဆက်လိုက်ထုတ်လင့်ပေးအောင်လဲဆိုတာစောင့်မျှော်ကြည့်ရှုချက်ခင်အားပေးကြပါအောင်နော်။ဒီနေ့တော့ဒီလောက်နဲ့ပဲနှုတ်ဆက်ခွင့်ပြုပါ။ဘိုင်ဘိုင်။